မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေဒီညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာမန္တလေးနန်းတွင်းကအလဲပိုင်းတိုင်းစစ်တပ်သားချုပ်ကိုရောက်ရှိတဲ့အချိန် short တိုက်ဒုံးတွေနဲ့ပြက်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်မှာတော့လူမြင်ကွင်းကနေ3ရက်ကြာခိတ္တပျောက်ကွယ်နေတယ်လို့သိရပါတယ်အကြမ်းဖက်မင်းအောင်လှိုင်ကမြို့နယ်63ခုမှာအရေးပေါ်အခြေအနေနဲ့စစ်အုပ်ချုပ်ရေးအမိန့်ကိုရက်90ထပ်မံတက်တန်းတိုးလိုက်ပြန်တယ်လို့ကြံ့ဖို့အစိုးရတစ်ပေါ်လာတဲ့အချိန်ထိစစ်အုပ်ချုပ်ရေးအသက်ဝင်နေမယ်လို့သိရပါတယ်အမေရိကန်ရေတပ်သင်္ဘောအုပ်စုတွေဟာအီရန်နိုင်ငံနဲ့နီးကပ်လာလို့ဆိုပြီးအီရန်ကစစ်ပွဲအတွက်အသင့်ပြင်နေပြီလို့ထုတ်ပြန်ပြောဆိုလာတဲ့သတင်းပါဝင်ဒီနေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာမန္တလေးနန်းတွင်းကအလဲပိုင်းတိုင်းစစ်ဌာနချုပ်ကိုရောက်ရှိတဲ့အချိန် short တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်မှာတော့လူမြင်ကွင်းကနေ3ရက်ကြာခိတ္တပျောက်ကွယ်နေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့မနက်အစောပိုင်းက BWN အဖွဲ့ရဲ့ဦးဆောင်မှုနဲ့တော်လှန်ရေးပူးပေါင်းတပ်တွေဟာအကြမ်းဖက်စစ်တပ်ရဲ့မန္တလေးမြို့နန်းတွင်းတွေကအလဲပိုင်းတိုင်းစစ်ဌာနချုပ်ကိုတရားခွန်မှ short တိုက်ဒုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်မှုအတွင်း short တိုက်ဒုံး3လုံးကိုအောင်မြင်စွာပြစ်ခတ်တိုက်ခိုက်နိုင်ခဲ့တယ်ဆိုပါတယ်အဲ့လို short တိုက်ဒုံးပြစ်ခတ်တဲ့အချိန်မှာမင်းအောင်လှိုင်ဟာအဲ့ဒီမန္တလေးနန်းတွင်းထဲမှာရေရချေဖို့အတွက်အလဲပိုင်းတိုင်းစစ်ဌာနချုပ်ထဲခိတ္တဝင်ရောက်တဲခုနေတဲ့အချိန်တိုက်ခတ်ခံရတာဖြစ်ပါတယ်အဲ့ဒီတိုက်ခတ်မှုအတွင်းစစ်ရရှိတချို့အပါအဝင်24ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အကြောင်းကိုလည်းသိထားရတယ်လို့ BWN တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်မန္တလေးနန်းတွင်းနဲ့ရေရချေဖို့ရောက်နေတဲ့အချိန်တော်လိုင်းရေးတပ်တွေက short တိုက်ဒုံးတွေနဲ့ပစ်ခတ်မှုဖြစ်စဉ်အပြီးမှာပဲအကြမ်းဖက်မင်းအောင်လှိုင်ဟာဇန်နဝါရီလ29ရက်နေ့ကနေဇန်နဝါရီလ29ရက်နေ့အထိ3ရက်ကြာလူမြင်ကွင်းကနေပျောက်ကွယ်နေတယ်လို့ဒီကနေ့ညနေ3နာရီအထိသူနဲ့ပတ်သက်တဲ့သတင်းတွေကိုသူတို့ဝါဒဖြန့်သတင်းမီဒီယာတွေမှာဖော်ပြတာမျိုးမရှိတာကိုလည်းတွေ့မြင်ရပါတယ်အကြမ်းဖက်ဇော်မင်းထွန်းကတော့သူ့ရဲ့ထုံးစံအတိုင်းမန္တလေးမြို့နန်းတွင်းကအလဲပိုင်းတိုင်းစစ်ဌာနချုပ်ကို short တိုက်ဒုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့တဲ့ဟာမမှန်ကန်ဘူးလို့ညှင်းဆိုထားသလိုစစ်တပ် lobby မီဒီယာတွေကလည်းအဲ့ဒီအတိုင်းပဲပြောဆိုနေကြပါတယ်အခြားတစ်ဖက်မှာတော့အကြက်ဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာဇန်နဝါရီလ26ရက်နေ့နေ့လယ်ပိုင်းကနေပြည်တော်မှာမြန်မာနိုင်ငံဆိုင်ရာထိုင်းတန်မတ်ကြီးနဲ့တွေ့ဆုံပြီးတဲ့နောက်လူမြင်ကွင်းကနေပျောက်ကွယ်နေတာဟာဘာအစည်းအဝေးအခမ်းအနားမှာတက်ရောက်မှုမရှိတာကိုတွေ့ရပါတယ်ရန်ကုန်ခေတ်သစ်ရဲ့နေပြည်တော်စစ်ပတ်သတင်းအရင်းမြစ်ကတော့စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့ပတ်သက်လို့သတင်းတစုံတရာမကြားမိပဲနေပြည်တော်မှာပုံမှန်အခြေအနေသာရှိနေတယ်လို့ပြောပါတယ်နောက်ထပ်စစ်တပ်သတင်းအရင်းမြစ်တချို့ပြောတာကတော့မန္တလေးနန်းဒရီ short တိုက်ဒုံးနဲ့ပစ်ခတ်ခံရမှုကြောင့်ဗိုလ်ချုပ်အဆင့်ထက်မနှိမ့်တဲ့စစ်အရာရှိကြီးတဦးဒဏ်ရာရရှိခဲ့ပြီးပြည်ဦးလင်အမှတ်1စစ်ဆေးရုံကတင်900မှာစေဝါကုသမှုခံယူနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးမြဲသူ့အနေနဲ့အတီးပြုချက်ရဖို့ခက်ခဲနေတယ်လို့ပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့အကြမ်းဖက်မင်းအောင်လှိုင်ကမြို့နယ်63ခုမှာအရေးပေါ်အခြေအနေနဲ့စစ်အုပ်ချုပ်ရေးအမိန့်ကိုရက်90ထပ်မံတက်တန်းတိုးလိုက်ပြန်တယ်လို့ကြံ့ဖို့အစိုးရတစ်ပေါ်လာတဲ့အချိန်ထိစစ်အုပ်ချုပ်ရေးအသက်ဝင်နေမယ်လို့သိရပါတယ်ဒါကတော့ဇန်နဝါရီလ29ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်မင်းအောင်လှိုင်ကလက်ရှိမြန်မာနိုင်ငံမှာရှိတဲ့မြို့နယ်63ခုမှာအရေးပေါ်အခြေအနေနဲ့စစ်အုပ်ချုပ်ရေးကြီးညာထားမှုကိုနောက်ထပ်ရက်90ထပ်မံတက်တန်းတိုးလိုက်တယ်လို့အတီးလေးကြီးညာလာပြန်တာပါလက်ရှိတော်လှန်ရေးတပ်တွေသိမ်းပိုက်ထားတဲ့မြို့တွေနဲ့မြို့နယ်ပေါင်း63ခုဟာစစ်တပ်ကလက်လွတ်ထားရတာကြောင့်ပြီးခဲ့တဲ့2025ခုနှစ်ဇွန်လ31ရက်နေ့ကတည်းကအရေးပေါ်စစ်အုပ်ချုပ်ရေးဆိုပြီးအကြမ်းဖက်မင်းအောင်လှိုင်ကကြီးညာခဲ့တာပါအဲ့ဒီကြီးညာချက်ကိုအခုကမှလည်းနောက်ထပ်ရက်90တက်တန်းတိုးတယ်ဆိုပြီးမင်းအောင်လှိုင်အမိန့်နဲ့မနေ့ကပဲထပ်မံကြီးညာလာပြန်တာဖြစ်ပါတယ်တစ်ဖက်မှာတော့အကြမ်းဖက်မင်းအောင်လှိုင်ဟာသူတို့လုပ်တဲ့အတူရောင်ရွေးကောက်ပွဲကာလမှာတုန်းကတော့လူကြားကောင်းအောင်သူတို့စစ်တပ်ကမြန်မာနိုင်ငံကိုပြန်လည်ထိန်းချုပ်နိုင်နေပြီဆိုတဲ့ပုံစံတွေနဲ့မျိုးစုံဝါဒဖြန့်မှုတွေလုပ်ခဲ့တယ်လို့သူတို့စစ်တပ်ကပဲနောက်ွယ်ကနေထောက်ပံ့ပေးထားတဲ့ပျော်ပွဲရွှင်ပွဲတွေနဲ့ပါတည်ငြိမ်နေတဲ့ရောင်ရောင်နဲ့မဟုတ်မမှန်လိမ့်နေဝါဒဖြန့်မှုတွေကိုအကြီးကျယ်လုပ်ခဲ့ပေမဲ့အခုတော့သူတို့ရဲ့အတူရောင်ရွေးကောက်ပွဲအပြီးမှာအရင်ပုံစံအတိုင်းပဲမဲအွန်လိုင်းကိုယ်တိုင်ကမြို့နယ်63ခုမှာအရေးပေါ်စစ်အုပ်ချုပ်ရေးအမိန့်ကိုရက်90ထပ်မံတက်တန်းတိုးတယ်ဆိုပြီးထုတ်ပြန်လာပြန်တာဖြစ်ပါတယ်အဲ့ဒီမြို့နယ်63ခုရဲ့စစ်အုပ်ချုပ်ရေးအတွက်လက်ရှိစစ်တပ်ဦးစီးချုပ်ကိုလွှဲအပ်တယ်ဆိုပြီးတော့ပါကြီးညာထားသလိုအဲ့လိုမဲအွန်လိုင်းကြီးညာတဲ့စစ်အုပ်ချုပ်ရေးမြို့နယ်တွေထဲမှာကချင်ပြည်နယ်က KIA ထိန်းချုပ်ထားတဲ့ချီဖွေစော်လော်ရွှေကူအင်ဂျန်ရန်နဲ့စွန်ဘရာဘွန်မြို့နယ်9ခုပါဝင်ပြီးကင်းနီပြည်နယ်ကတော်လိုင်းရေးတပ်တွေထိန်းချုပ်ထားတဲ့ဖားဆောင်မဲဆက်နဲ့ရှာတော်မြို့နယ်3ခုအပြင်
KNB နဲ့က KNU အပါဝင်တော်လိုင်းရေးတပ်တွေစုမှုထားတဲ့ကော့ဂရိတ်နဲ့ကြာရင်စိတ်ကြီးမြို့နယ်တွေလည်းပါဝင်ပါတယ်ဒါအပြင်ချင်းပြည်နယ်မှာတော်လိုင်းရေးတပ်တွေသိမ်းပိုက်ထားတဲ့ကံပလက်ထန်တလန်ပလဝတွန်းစံမင်းတပ်မတူပီနဲ့ဖလန်းမြို့နယ်9ခုလည်းပါဝင်တယ်လို့စကိုင်းတိုင်းမှာလည်း PDF တွေသိမ်းပိုက်စုမှုထားတဲ့ထီးချိုင်ကောလင်းပင်လယ်ဘူးခင်ဦးဝက်လက်ကနီးတပယ်ရင်ပလဲနဲ့အင်းတော်မြို့နယ်9ခုဟာလည်းမဲအွန်လိုင်းရဲ့စစ်အုပ်ချုပ်ရေးကြီးညာချက်မှာပါရှိပါတယ်ဒါအပြင်မကွေးတိုင်းက PDF တွေစုမှုထိန်းချုပ်ထားတဲ့ပေါက်မြိုင်ထီလင်းစောနဲ့ရေစကြိုမြို့နယ်9ခုလည်းစစ်အုပ်ချုပ်ရေးတဲ့ပါဝင်တယ်လို့မန္တလေးတိုင်းကမိုးကုတ်စင်ကူးငစုံမြို့နယ်တွေလည်းပါဝင်ပါတယ်ဒါအပြင်ရခိုင်ပြည်နယ်ကအာရခတပ်တော် AA သိမ်းပိုက်ထားတဲ့မြို့နယ်14ခုရှမ်းပြည်နယ်ကမြို့နယ်15ခုလည်းအဲ့ဒီစစ်အုပ်ချုပ်ရေးတဲ့မှာပါဝင်ပြီးအထူးခြားဆုံးကတော့စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုမရှိတဲ့ NDAA ထိန်းချုပ်ထားရမိုင်းလာမြို့နယ်နဲ့ UWSA ဝတ်တဖွဲ့သိမ်းပိုက်ထားရဟိုပန်မြို့နယ်တို့ကိုလည်းမဲအွန်လိုင်းကစစ်အုပ်ချုပ်ရေးကြီးညာထားပါတယ်အဲ့ဒီလိုအချက်ဖက်မဲအွန်လိုင်းကိုတိုင်းမြို့နယ်63မြို့နယ်ကိုသူတို့စစ်တပ်ကမထိန်ချုပ်နိုင်တော့ပဲစစ်အုပ်ချုပ်ရေးကြီးညာချက်အမိန့်အဖြစ်ရပ်ပေါင်း90ထပ်မံတက်တန်းတိုးမှုဟာကြက်ဖို့အစိုးရတစ်ပေါ်လာတဲ့အချိန်ထိအသက်ဝင်နေမယ်လို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့ထိုင်းနိုင်ငံကမြန်မာနိုင်ငံမှာနောင်တက်မဲ့အစိုးရကိုအပြည့်အဝလက်မခံသလိုစစ်အာဏာသိမ်းမှုကိုလည်းတရားဝင်အတိမတ်မပြုပဲတတိပြုထိတွေ့မဲ့ချိန်ညှိဆက်ဆံရေးမူဝါဒအသစ်ကိုအဆိုပြုလိုက်ပါတယ်လက်ရှိထိုင်းနိုင်ငံကမြန်မာနိုင်ငံနဲ့ဆက်ဆံရေးကိုပြန်လည်စဉ်းစားလာနေပြီးချိန်ညှိထားတဲ့ဆက်ဆံရေးပုံစံကိုသာအသုံးပြုဖို့အဆိုပြုလာပါတယ်မြန်မာနိုင်ငံမှာနိုင်ငံရေးမတည်ငြိမ်မှုလက်နက်ကိုင်ပဋိပက္ခတွေဆက်လက်ဖြစ်ပွားနေစေအခြေအနေမှာထိုင်းနိုင်ငံရဲ့ဒီသဘောထားကအာဆီယံရဲ့မြန်မာနိုင်ငံအပေါ်မူဝါဒကိုပါပြောင်းလဲသွားစေနိုင်တယ်လို့စောင့်ကြည့်သူတွေကဆိုပါတယ်။ဒါနဲ့ပတ်သက်ပြီးထိုင်းနိုင်ငံကအဆိုပြုလိုက်တဲ့ချိန်ကြီးဆက်ဆံရေးမူဝါဒဆိုတာမြန်မာနိုင်ငံရဲ့နောင်တက်မဲ့အစိုးရကိုအပြည့်အဝလက်ခံလိုက်တာမဟုတ်သလိုမြန်မာစစ်တပ်ရဲ့စစ်အာဏာသိမ်းမှုကိုတရားဝင်အတိမတ်ပြုလိုက်တာလည်းမဟုတ်ပဲအဆက်အသွယ်အားလုံးကိုဖျက်တောက်ထားတာထက်ချိန်ညှိပြီးအပြန်အလှန်စကားပြောနိုင်တဲ့ဆက်ဆံရေးလမ်းကြောင်းတချို့ကိုထိန်းထားတဲ့သဘောဖြစ်တယ်လို့ထိုင်းနိုင်ငံဘက်ကရှင်းပြထားပါတယ်။လက်ရှိမြန်မာနိုင်ငံက2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးအကျပ်တဲပြည်တွင်းစစ်နဲ့လူ့အခွင့်အရေးချိုးဖောက်မှုတွေဇက်တိုက်ဖြစ်ပွားလာခဲ့တယ်လို့2025ခုနှစ်နောက်ပိုင်းမှာကျင်းပခဲ့တဲ့စစ်တပ်ရဲ့ရွေးကောက်ပွဲကိုလည်းနိုင်ငံတကာအများစုကဝေဖန်ခဲ့ကြပြီးဒီမိုကရေစီပြန်လည်တည်ဆောက်ရေးထက်စစ်တပ်အာဏာကိုပုံမခိုင်မာစေတယ်လို့သာဆိုနေကြပါတယ်။ဒါပေမဲ့ထိုင်းနိုင်ငံရဲ့အမြင်အရတော့မြန်မာမှာဘယ်အစိုးရပဲတက်လာအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းအနေနဲ့လုံးဝမဆက်ဆံမဲ့နေရတာမဖြစ်နိုင်ဘူးလို့သဘောထားပါတယ်။မြန်မာနဲ့ထိုင်းဟာနယ်စပ်ပိုင်းမှာလည်းနေမြေအရချိတ်ဆက်နေပြီးပဋိပက္ခတွေဖြစ်လာရင်ဒုက္ခသည်တွေလုံခြုံရေးပြဿနာတွေတရားမဝင်လှုပ်ရှားမှုတွေကထိုင်းဘက်ကိုတိုက်ရိုက်တက်ရောက်လာတတ်ပါတယ်။ဒါကြောင့်ထိုင်းကနိုင်ငံရေးဆွေးနွေးမှုကိုကန့်သတ်ထားတဲ့ပုံစံနဲ့ပဲဆက်လက်လှုပ်ဆောင်မဲ့လူသားချင်းစာနာမှုအကူအညီတွေနယ်စပ်လုံခြုံရေးငြိမ်းချမ်းရေးညှိနှိုင်းမှုတွေမှာတော့ဆက်လက်ပူးပေါင်းမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီမူဝါဒကိုတင်ပြလာတာပါလောလောဆယ်တော့ထိုင်းဘက်ကဒီဆက်ဆံရေးမူဝါဒအခြေအနေကိုစောင့်ကြည့်ပြီးချိန်ညှိသွားမဲ့နီလန်ဖြစ်တဲ့အကြောင်းနဲ့အကျိုးမြတ်မရှိဘူးဆိုရင်ဆက်မလုပ်ဘူးလို့လည်းဆိုပါတယ်ဒီလိုထိုင်းရဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးချိန်ညှိဆက်ဆံရေးမူဝါဒကအာဆီယံတစ်ခုလုံးရဲ့မြန်မာအပေါ်သဘောထားကိုပါပြောင်းလဲစေနိုင်မလားဆိုတာကိုဒေသတွင်းနိုင်ငံတွေကစောင့်ကြည့်နေကြသလိုအာဆီယံအဖွဲ့ကြီးအနေနဲ့ကတော့မြန်မာစစ်တပ်ရဲ့ရွေးကောက်ပွဲနဲ့အသစ်တက်လာမဲ့အစိုးရကိုပါအတိမတ်မပြုသေးဘူးလို့မနေ့ကပဲအာဆီယံဥက္ကဋ္ဌဖိလစ်ပိုင်နိုင်ငံကတရားဝင်ကြေညာထားပါတယ်ခင်ဗျာတစ်ဖက်မှာတော့မကွေးတိုင်းမင်းဘူးမြို့နယ်မုံတောင်ရဲစခန်းကိုတော်လိုင်းတပ်တွေကဝင်ရောက်တိုက်ခတ်တဲ့အချိန်ရဲနယ်စစ်သားတွေအားလုံးထွက်ပြေးသွားတဲ့အတွက်ရဲစခန်းကိုတော်လိုင်းတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီးစခန်းထဲကအဆောက်အုံတွေကိုလည်းမိရှုရှင်းလင်းခဲ့တယ်လို့မင်းဘူး KIPD အမှတ်6တရင်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်လက်ရှိရန်ကုန်ခေတ်ကရရှိထားတဲ့ဓာတ်ပုံတွေထဲမှာလည်းအဲ့ဒီမင်းဘူးမုံတောင်ရဲစခန်းတဲ့အထိတော်လိုင်းတပ်တွေဝင်ရောက်စီးနေတဲ့ပုံတွေနဲ့စခန်းထဲကအဆောက်အုံတွေကိုပါမိရှုရှင်းလင်းနေတဲ့ပုံတွေကိုအတိုင်းသားမြင်တွေ့နေရပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလ16ရက်နေ့ကပဲမင်းဘူးမြို့နယ်နောက်ပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့မုံတောင်ရဲစခန်းကို NG ရဲ့မကွေးတိုင်း PDF စစ်ဌာနလက်အောက်မှာရှိတဲ့မင်းဘူးခိုင်စစ်ဌာနကုတ်ကဲမှုနဲ့မင်းဘူးခိုင် PDF အမှတ်6တရင်ရဲဘော်တွေကဝင်ရောက်တိုက်ခတ်ခဲ့တယ်ဆိုပါတယ်အဲဒီလိုတိုက်ခတ်မှုအတွင်းရဲစခန်းမှာရှိတဲ့စစ်သားတွေနဲ့ရဲတွေအကုန်လုံးဟာစခန်းကိုထားခဲ့ပြီးတော့ထွက်ပြေးသွားကြတဲ့အတွက်15မိနစ်အတွင်းမှာတော်လိုင်းရေးတပ်တွေကရဲစခန်းကိုသိမ်းယူနိုင်ခဲ့တယ်ဆိုပါတယ်အဲဒီနောက်တော်လိုင်းရေးတပ်တွေကရဲစခန်းထဲမှာရှိတဲ့ရဲအသုံးဆောင်ပစ္စည်းတွေနဲ့ပြည်သူတွေစီကနေစစ်သားတွေလူရဲထားကြတဲ့ပစ္စည်းတချို့ကိုပါသိမ်းဆည်းခဲ့ပြီးစခန်းထဲကအဆောက်အုံတွေကိုလည်းတခါတည်းမိရှုရှင်းလင်းခဲ့တယ်လို့မင်းဘူး KIPD အမှတ်6တရင်ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်အဲ့ဒီမင်းဘူးမုံတောင်ရဲစခန်းဟာ
ပြည်သူတွေစီကနေနီးပေါင်းစုံအနိုင်ကျင့်ငွေညှစ်တောင်းရန်ဓာတ်တွေလူငယ်တွေကိုစစ်မှုထမ်းအဖြစ်ပေါ်တာဆွဲဖမ်းဆီးဓာတ်တွေတောက်လျှောက်လုပ်နေတဲ့ yes can ဖြစ်ပြီးအခုလိုဒေါ်လာရေးတပ်တွေကဝင်ရောက်တိုက်ခိုက်တဲ့အခါမှာတော့သူတို့တေမာကြောက်ပြီးစစ်သားတွေရောရဲတွေရောစခန်းကိုထားခဲ့ပြီးအကုန်လုံးထွက်ပြေးသွားကြတာဖြစ်တယ်လို့မင်းမှုခိုင် PDF အမှတ်6တပ်ရင်းရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်ခင်ဗျတစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကဖလန်းမြို့နယ်နဲ့မြင်းကျဲမြို့နယ်ကဂျေးရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်သွားမှုကြောင့်နေအိမ်တွေပျက်စီးထားပြန်တယ်လို့ဒေသခံတွေကရန်ကုန်ခေတ်ကိုပြောပါတယ်ချင်းပြည်နယ်ဖလန်းမြို့နယ်မှာတော့ဇန်နဝါရီလ28ရက်နေ့ကပဲရသပြည်သူတွေနေထိုင်ရာစန္ဒလာဂျေးရွာကိုအကြမ်းဖက်စစ်တပ်ကလေနဲ့လာပြီးဘုံကျဲသွားတယ်ဆိုပါတယ်အဲ့ဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လူထိခိုက်မှုမရှိပေမဲ့ဂျေးရွာတွေကနေအိမ်9လုံးပျက်စီးထားတယ်လို့ဒေသခံတွေကပြောပါတယ်အလားတူတစ်ဖက်ကမြင်းကျဲမြို့နယ်အရှိချမ်းမှာရှိတဲ့ဂျေးရွာတွေကိုလည်းအကြမ်းဖက်စစ်တပ်ကဇန်နဝါရီလ29ရက်နေ့ကတည်းကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားမှုကြောင့်အဲ့ဒီမှာလည်းနေအိမ်တွေပျက်စီးထားပြန်တယ်လို့ဒေသခံတွေကပြောထားကြပါတယ်လက်ရှိအကြမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လည်လိုချင်နေတဲ့အတွက်သူတို့စစ်တပ်စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲဖြစ်ပွားမှုမရှိလဲရသပြည်သူတွေနေထိုင်ရာနေရာတွေကိုတမင်တကာဥတီပြီးအခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေနဲ့စစ်ရာဇဝတ်မှုတွေကိုပြောင်းတင်းကျူးလွန်နေကြတယ်လို့လေဒေတာတွင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းဝက်လက်မြို့နယ်မှာ3လကြာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကကျေးရွာ20နီးပါးကိုဇက်တိုက်မိရှို့ဖျက်ဆီးနေတဲ့အတွက်လာနေချီတိန်းရှောင်နေရတဲ့ပြည်သူတွေဟာစားနပ်ရိက္ခာလိုအပ်နေတယ်လို့ဝက်လက်မြို့နယ်လူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ပြီးခဲ့တဲ့နိုဝင်ဘာလအစပိုင်းကနေအခုဇန်နဝါရီလ30ရက်နေ့အထိဝက်လက်မြို့နယ်မှာအကြမ်းဖက်စစ်တပ်က3လကြာစစ်ကြောင်းထိုးမှုတွေလုပ်နေရမှာရွာတော်ကုန်းတမာကုန်းထုံးဖို့မူကြီးလှတော်ရွှေချင်းတရက်ကြီးစတဲ့ကျေးရွာတွေအပါအဝင်ရွာပေါင်း20နီးပါးကိုလည်းဇက်တိုက်မိရှို့ဖျက်ဆီးမှုတွေလုပ်ခဲ့တယ်ဆိုပါတယ်အဲ့ဒီအတွက်မိရှို့ဖျက်ဆီးခံရတဲ့ကျေးရွာပေါင်း20နီးပါးကပြည်သူအများပြားဟာ3လကြာစစ်ဘေးရှောင်နေရပြီးစစ်တပ်စစ်ကြောင်းကလည်းအဲ့ဒီကျေးရွာတွေမှာပတ်ပြီးတော့ဆက်လက်စစ်ကြောင်းထိုးနေစေဖြစ်တာကြောင့်တိန်းရှောင်နေရတဲ့ပြည်သူအများပြားဟာရွာတွေထဲလည်းပြန်လို့မရသေးတဲ့အခြေအနေဖြစ်တဲ့အတွက်အရေးပေါ်စားနဲ့ရိတ်ခါတွေလိုအပ်နေတယ်လို့ဝက်လက်မြို့နယ်လူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့မလေးရှားနိုင်ငံမှာအပူချိန်အာယုံကန် drone တွေနဲ့ရှာဖွေမှုကြောင့်မြန်မာ88ဦးအပါအဝင်တရားမဝင်နိုင်ငံသား218ဦးဖမ်းဆီးခံရပြီးထိုင်းနိုင်ငံမှာလည်းတရားမဝင်မြန်မာ112ဦးဖမ်းဆီးရမိခဲ့တယ်လို့သက်ဆိုင်ရာနိုင်ငံသတင်းဌာနတွေကနေဖော်ပြနေကြပါတယ်မလေးရှားနိုင်ငံမှာတော့ဇန်နဝါရီလ29ရက်နေ့ကပဲမလေးရှားလူဝင်မှုကြီးကြပ်ရေးဌာနကညပိုင်းစစ်စင်ရေးအဖြစ်လူနေဆိုင်ကအဆောက်အုံတွေကိုအဓိကဥတီစစ်ဆေးခဲ့ရမှာထွက်ပြေးတဲ့သူတွေရှိတဲ့အတွက်အပူချိန်အာယုံကန် drone တွေနဲ့ပါတရားမဝင်နိုင်ငံသားတွေကိုရှာဖွေဖမ်းဆီးခဲ့တယ်လို့မလေးရှားဗနားမာသတင်းဌာနကဖော်ပြထားပါတယ်အဲ့ဒီချိန်အဆောက်အုံခါမိုးပေါ်ပုံနေတဲ့နိုင်ငံသား15ဦးကျော်ပါဝင်စုစုပေါင်းနိုင်ငံသား218ဦးကိုပါဖမ်းဆီးရရှိခဲ့ပြီးအဲ့ဒီဖြစ်စဉ်ထဲမှာခေါင်မိုးပေါ်တက်ပုံးတဲ့နိုင်ငံသားအမျိုးသမီးတဦးဆိုရင်တိုက်အောက်မှာရှိတဲ့မလေးရှားအရာရှိတွေပေါ်ကိုပြုတ်ကျတဲ့အထိဖြစ်ပွားခဲ့တယ်ဆိုပါတယ်လောလောဆယ်တော့ဖမ်းဆီးရမိထားတဲ့တရားမဝင်နေထိုင်သူ218ဦးထဲမှာမြန်မာနိုင်ငံသား88ဦးပါဝင်တယ်လို့လည်းမလေးရှားဗနားမာသတင်းဌာနရဲ့ဖော်ပြချက်အရသိရပါတယ်အလားတူထိုင်းနိုင်ငံကချနာဘူရီနယ်စပ်မှာလည်းဇန်နဝါရီလ29ရက်နေ့ဖြစ်တဲ့မနေ့ကပဲတရားမဝင်မြန်မာနိုင်ငံသား112ဦးကိုကား3စီးနဲ့အတူထိုင်းအာဏာပိုင်တွေကဖမ်းဆီးရမိထားတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။အဲဒီလိုဖမ်းဆီးရမိထားတဲ့မြန်မာနိုင်ငံသားတွေဟာရန်ကုန်နဲ့မော်လမြိုင်မြို့တွေကနေထိုင်းနိုင်ငံကိုဖျားသုံးစုဘက်ကတဆင့်တရားမဝင်လာရောက်ကြတဲ့သူတွေဖြစ်ပြီးလောလောဆယ်တော့သူတို့ကို yes camp မှာဆက်လက်ထိန်းသိမ်းထားတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။လက်ရှိမြန်မာနိုင်ငံမှာအကြမ်းဖက်မဲအောင်လှိုင်ခေါင်းဆောင်တဲ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုင်းပြည်ရဲ့စီးပွားရေးကျဆင်းမှုတွေနဲ့အတူအလောက်ကန်ရှားပါမှုတွေအပါအဝင်ပြည်တွင်းပဋိပက္ခတွေနဲ့စစ်မှုဒဏ်ပေါ်တာဆွဲဖမ်းဆီးမှုတွေကြားမှာအထွေထွေကြက်တဲမှုတွေရင်ဆိုင်နေရတဲ့မြန်မာတွေဟာပြည်ပထွက်ခွာမှုတွေများပြားလာနေတဲ့အထက်ထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံတွေကိုပါနီလန်မျိုးစုံနဲ့ဝင်ရောက်မှုတွေမြင့်တက်နေပြီးတဆိုင်ရာအာဏာပိုင်တွေကလည်းတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုမကြာခဏဆိုသလိုဖမ်းဆီးရမိမှုတွေဖြစ်ပွားနေပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်ရေတပ်သင်္ဘောအုပ်စုတွေဟာအီရန်နိုင်ငံနဲ့နီးကပ်လာလို့ဆိုပြီးအီရန်ကစစ်ပွဲအတွက်အသင့်ပြင်နေပြီလို့ထုတ်ပြန်ပြောဆိုလာပါတယ်အမေရိကန်ဘက်ကအီရန်နိုင်ငံအပေါ်စစ်ရေးဖိအားတွေတိုးလာတဲ့အချိန်မှာပဲ
အီရန်အစိုးရကသူတို့အနေနဲ့စစ်ဖြစ်ရင်ကာကွယ်ဖို့အပြည့်အဝအသင့်ရှိတယ်လို့ပြောကြားလိုက်တာပါဒါပေမဲ့တစ်ဖက်မှာတော့ဒေသတွင်းနိုင်ငံတွေကအပြန်အလှန်ဆက်သွယ်ပြီးစစ်မဖြစ်အောင်တန်တမန်ရေးကြိုးပမ်းမှုတွေကိုလည်းဆက်လုပ်နေကြပါတယ်အီရန်နိုင်ငံဂျိုင်းဝန်ကြီးကတော့တူရကီနိုင်ငံကိုတွားရောက်ပြီးအစစ်မြင့်ဆွေးနွေးမှုတွေလုပ်မယ်လို့ပြောထားသလိုအင်ဒီဂျင်နိုင်ငံတွေနဲ့အကျိုးတူပူးပေါင်းဆောင်ရွက်ချင်တယ်လို့လည်းဆိုနေပြန်ပါတယ်ဒါပေမဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ပြောထားတဲ့စစ်တပ်အင်အားစုကြီးလို့ခေါ်ဆိုရအမေရိကန်စစ်ရေးရင်အဖွဲ့ဟာအီရန်ရေပိုင်နက်ကမ်းနားဘက်ကိုဆက်လက်နီးကပ်နေစေဖြစ်ပြီးအဲဒီမှာအမေရိကန်လေယာဉ်တင်သင်္ဘောကဦးဆောင်နေပါတယ်အီရန်ဘက်ကတော့အမေရိကန်နဲ့ဆွေးနွေးရေးထက်ကိုယ်နိုင်ငံကိုကာကွယ်ဖို့အစဉ်သင့်ဖြစ်နေဖို့ကအရေးကြီးဆုံးဆိုပြီးအီရန်အစိုးရအစစ်မြင့်အရာရှိတွေကဇက်တိုက်ပြောဆိုနေပြန်ပါတယ်အီရန်ရဲ့ညှိနှိုင်းရေးအဖွဲ့ဝင်တအုပ်ကတော့အမေရိကန်နဲ့အလဲအလက်လမ်းကြောင်းတွေကတစ်ဆင့်စာတိုတွေဖလှယ်ထားတယ်လို့ဆိုပေမဲ့စစ်ရေးအစဉ်သင့်ဖြစ်နေမှုကိုတော့ရော့မသွားဘူးလို့ထပ်ပြောပါတယ်အီရန်စစ်တပ်ကမကြာသေးခင်ရက်ပိုင်းတွေမှာလည်းစစ်ရေးလေ့ကျင့်မှုတွေဇက်တိုက်လုပ်ခဲ့ပြီး drone အသစ်1000ဝန်းကျင်ကိုစစ်တပ်ထဲထည့်သွင်းလိုက်တယ်လို့ကြေညာထားပြန်ပါတယ်အဲ့ဒီ drone တွေဟာတိုက်ခိုက်ရေးစောင့်ကြည့်ရေးနဲ့ electronic စစ်စင်ရေးတွေမှာသုံးနိုင်တယ်လို့လည်းဆိုပါတယ်လက်ရှိအီရန်နိုင်ငံတော်မှာတော့လူထုအမြင်ကနှစ်မျိုးခွဲထွက်နေပြီးအစိုးရထောက်ခံတဲ့သူတွေကတော့အမေရိကန်ကဘာမှမလုပ်နိုင်ဘူးလို့ယုံကြည်နေကြပေမဲ့တာမန်ပြည်သူအများစုကတော့စစ်ဖြစ်လာရင်ဒုက္ခရောက်မှာကပြည်သူတွေကိုယ်တိုင်ပဲဆိုပြီးစိုးရိမ်နေကြပါတယ်တစ်ဖက်မှာလည်းအီရန်အစိုးရကဘာအမေရိကန်နဲ့စစ်ဖြစ်နိုင်တဲ့အခြေအနေအတွက်ပြင်ဆင်မှုတွေစတင်လှုပ်ဆောင်နေပြီးနိုင်ငံအတွင်းအစားအစာလိုအပ်ချက်တွေတင်သွင်းနိုင်ဖို့ကိုပါနေဆက်ဒေတာအုပ်ချုပ်ရေးမှုတွေကိုအခွင့်အာဏာပို့ပေးထားပါတယ်အီရန်မြို့တော်မှာတော့မြေအောက်ကပါကင်တွေကိုပါအရေးပေါ်ခုံးလွှင့်ရအဖြစ်ပြောင်းလဲဖို့စီမံကိန်းရှိပေမဲ့အချိန်အတော်ကြာမှသာပြီးစီးမယ်လို့မြို့တော်ဝန်ကပြောပါတယ်အရင်စစ်ရေးတင်းမာမှုတွေတုန်းကလိုပဲအင်တာနက်နဲ့ဖုန်းဆက်သွယ်ရေးပိတ်ပင်မှုပြန်ဖြစ်လာနိုင်တဲ့ဆိုတဲ့စိုးရိမ်မှုတွေကိုလည်းအီရန်ပြည်သူတွေကြားမှာကြားနေရပြီးပြည်သူတို့ကတော့စစ်ဖြစ်လာရင်ညပ်ပက်ပောက်ကွဲတံတွေကြားပြီးအိတ်လို့မရမှာကိုကြောက်တယ်လို့ပြောပြီးတော့မဖြစ်ရင်ကောင်းမယ်လို့လည်းဆူတောင်းနေကြတာကိုတွေ့ရပါတယ်ခင်ဗျတစ်ဖက်မှာတော့ဗြိတိန်အနေနဲ့တရုတ်နိုင်ငံနဲ့ဆက်ဆံရေးထူထောင်တာဟာအလွန်အန္တရာယ်ရှိတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကသတိပေးလိုက်ပါတယ်လက်ရှိဗြိတိန်ဝန်ကြီးချုပ်ကတရုတ်နိုင်ငံဘေကျင်းကိုတွားရောက်ပြီးတရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံနေပါတယ်အဲဒီမှာနိုင်ငံစီးပွားရေးရင်းနှီးမြှုပ်နှံမှုတွေတိုးချဲ့ဖို့သဘောတူညီချက်တွေချမှတ်ခဲ့ပြီးတဲ့နောက်မှာပဲဒေါ်နယ်ထရန့်ကအဲ့ဒီလိုပြောဆိုခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဗြိတိန်ဘက်ကတော့အမေရိကန်ဆိုရဟာဒီခီးစဉ်နဲ့ပတ်သက်ပြီးရွေးချက်တွေကိုအရင်ကတည်းကသိရှိထားပြီးသားဖြစ်တယ်လို့ပြန်လည်ပြောဆိုခဲ့ပါတယ်ထရန့်ကတော့အမေရိကန်ရဲ့အနီးကပ်ဆုံးအစဉ်အလာမဟာမိတ်ဖြစ်တဲ့ဗြိတိန်ကအမေရိကန်ရဲ့ခါးသီးပြိုင်ဘက်တရုတ်နဲ့သဘောတူညီမှုတွေရယူနေတဲ့အပေါ်အန်နီယံများတဲ့အရွေးတစ်ခုလို့မှတ်ချက်ပေးခဲ့ပါတယ်အစောပိုင်းတုန်းကလည်းထရန့်ဟာကနေဒါဝန်ကြီးချုပ်ကိုပါတရုတ်နဲ့အခွန်ကင်းမဲ့ကုန်သွယ်ရေးသဘောတူညီမှုမျိုးတိစောက်မယ်ဆိုရင်အမေရိကန်ကကနေဒါရဲ့ပို့ကုန်တွေအပေါ်အခွန်အမြောက်အများစီးချက်ကောက်ယူမယ်လို့ချိန်ချောက်ခဲ့ပူပါတယ်ဗြိတိန်ဝန်ကြီးချုပ်ကတော့တရုတ်သမ္မတရှီနဲ့တွေ့ဆုံခဲ့မှုဟာရန်ကောင်းမွန်ပြီးစိတ်ကျေနပ်စရာဖြစ်ခဲ့တယ်လို့ပြောဆိုခဲ့တယ်လို့ရှီကလည်းဗြိတိန်နဲ့အခုလိုအဆင့်မြင့်ဆွေးနွေးမှုတွေလှုပ်ဆောင်နိုင်ဖို့တရုတ်ကအထူးတလဲမျှော်လင့်ထားခဲ့တယ်လို့ဆိုပါတယ်နှစ်ဖက်ဆွေးနွေးမှုတွေကနှွေးထွေးခဲ့တယ်လို့တကယ်ကိုထိရောက်မြင်သာတဲ့တိုးတက်မှုတွေလည်းရှိခဲ့ပြီးဗြိတိန်ဘက်ကလည်းကမ်းလှမ်းနိုင်တာတွေအများကြီးရှိခဲ့တယ်လို့ဗြိတိန်ဝန်ကြီးချုပ်ကဘေကျင်းမှာရှိတဲ့ဘိုဟိုဘန်မှာပြုလုပ်ခဲ့တဲ့ဗြိတိန်တရုတ်စီးပွားရေးဖိုရမ်မှာမှတ်ချက်ပေးတော့ပါတယ်လက်ရှိဗြိတိန်မှာရှိတဲ့အတိုက်ခံအင်အားစုတွေကတော့ဝန်ကြီးချုပ်ရဲ့တရုတ်ခီးစဉ်အပေါ်ဝေဖန်နေကြပြီးဗြိတိန်ဆိုရဟာစီးပွားရေးကျဆင်းမှုတွေကိုဖထိန်းနိုင်မှုအတွက်အမျိုးသားလုံခြုံရေးကဏ္ဍကိုခြာနှင်းစဒေးနေတယ်လို့ဆွဆွဲခဲ့ပါတယ်ဗြိတိန်အတိုက်ခံအင်အားစုတွေကတရုတ်ဟာတရှိုပြုတ်ထောက်လန်းမှုတွေနဲ့ပတ်သက်ပြီးယုံကြည်ရတဲ့မိတ်ဖက်မျိုးမဖြစ်နိုင်ဘူးလို့လည်းထောက်ပြထားကြပါတယ်ခင်ဗျတစ်ဖက်မှာတော့တရုတ်နိုင်ငံရဲ့ကုန်ထုတ်လုပ်ငန်းတွေကကမ္ဘာကြီးကိုလွှမ်းမိုးလာမှုအပေါ်အမေရိကန်တမန်ကြီးကတတိပေးလိုက်ပါတယ်တရုတ်နိုင်ငံဆိုင်ရာအမေရိကန်တမန်ကြီးကကမ္ဘာအကြီးဆုံးစီးပွားရေးနိုင်ငံကြီးနှစ်ခုအကြားမှာမျှတပြီးအပြန်အလှန်အကျိုးရှိတဲ့ကုန်သွယ်မှုမျိုးဖြစ်လာစေဖို့ဂျာတာပဒေးနေ့မှာတိုက်တွန်းလိုက်ပါတယ်ဒါပြင်နောက်လာမယ့်နှစ်တွေမှာတရုတ်ရဲ့ကုန်ထုတ်လုပ်မှုကဏ္ဍဟာတကမ္ဘာလုံးကိုပုံမလွှမ်းမိုးလာမယ့်လားလာအပေါ်စိုးရိမ်တဲ့အကြောင်းသူကထုတ်ဖော်ပြောဆိုပါတယ်တရုတ်နိုင်ငံကကမ္ဘာကုန်ထုတ်လုပ်မှုရဲ့အဓိကဗဟိုချက်ဖြစ်လာတာကိုဂုဏ်ယူသင့်ပေမဲ့လည်းတရုတ်ရဲ့ပို့ကုန်တွေကြောင့်အခြားနိုင်ငံတွေမှာရှိတဲ့စက်ရုံတွေနဲ့အလုပ်အကင်တွေအတွက်ချင်းချောက်မှုဖြစ်လာနေတာကိုဥရောပနဲ့အခြားနိုင်ငံတွေကစိုးရိမ်နေတယ်လို့သူကပြောထားပြီးဒါဟာကမ္ဘာကြီးရဲ့ကျန်တဲ့အပိုင်းတွေအတွက်ကောင်းမွန်တဲ့အခြေအနေမဟုတ်ဘူးလို့တမန်ကြီးကဆိုပါတယ်လက်ရှိအမေရိကန်သမ္မတထရန့်ရဲ့မူဝါဒအရတော့အမေရိကန်မှာကုန်ထုတ်လုပ်မှုနဲ့အလုပ်အကင်တွေပြန်လည်ဥမော့လာစေဖို့ဆိုပြီး
တရုတ်သွင်းကုန်တွေအပေါ်အခွန်တိုးမြင့်ကောက်ခံခဲ့ပါတယ်ဒါတွေဟာတရုတ်နဲ့အမေရိကန်အပြန်အလှန်အခွန်တိုးကောက်တဲ့စစ်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်လက်ရှိမှာတော့နှစ်ဖက်စလုံးကအခွန်တိုးမြင့်မှုတွေကိုတစ်နှစ်ကြာရပ်ဆိုင်းထားဖို့သဘောတူထားကြပါတယ်တမ်မန်ကြီးပါဒူးရဲ့ပြောကြားချက်အရတော့သမ္မတထရန့်ကအခု2026ခုနှစ်အတွင်းတရုတ်နိုင်ငံကိုလာရောက်ဖို့ပြင်ဆင်နေပြီးတရုတ်သမ္မတရှီကျင်းပင်ကလည်းအခုနှစ်ထဲမှာပဲအမေရိကန်ကိုတွားရောက်ဖို့ရှိနေတယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့အနောက်အာဖရိကနိုင်ငံတစ်ခုဖြစ်တဲ့ဘာကီနာဖာဆိုနိုင်ငံမှာစစ်အစိုးရကနိုင်ငံတွင်းမှာရှိတဲ့နိုင်ငံရေးပါတီအားလုံးကိုဖျက်သိမ်းလိုက်ပြီလို့ဂျာတာပဒေးနေ့မှာပဲအမိန့်ထုတ်ပြန်လိုက်ပါတယ်နိုင်ငံရေးပါတီတွေနဲ့သက်ဆိုင်တဲ့ဥပဒေတွေကိုလည်းအကုန်ပယ်ဖျက်လိုက်တာကြောင့်ဒါဟာနိုင်ငံရေးလောကအတွက်တကယ့်ကိုထိတ်လန့်စရာအခြေအနေလည်းဖြစ်ပါတယ်စစ်အစိုးရဘက်ကပြောတာကတော့နိုင်ငံရေးပါတီတွေဟာမူလရည်ရွယ်ချက်ကနေတွေ့ပြီးနေပြီးပါတီတွေအလွန်မဲ့များပြားလာတာကြောင့်ပြည်သူတွေကြားထဲမှာစိတ်ဝမ်းကွဲမှုတွေဖြစ်လာသလိုလူမှုအတိုင်းဝိုင်းကိုလည်းအားနည်းစေတယ်လို့ဆိုပါတယ်အခုအမိန့်အရဖျက်သိမ်းခံလိုက်ရတဲ့ပါတီတွေရဲ့ပိုင်ဆိုင်မှုရန်ပုံငွေနဲ့ပစ္စည်းတွေအားလုံးကိုနိုင်ငံတော်ပိုင်အဖြစ်သိမ်းဆည်းသွားမှာဖြစ်တယ်လို့လည်းအဲ့ဒီဘာကီနာဖာဆိုနိုင်ငံရဲ့စစ်အစိုးရကပြောလိုက်ပါတယ်ဒါပေမဲ့အနာဂတ်မှာနိုင်ငံရေးပါတီတွေဘယ်လိုဖွဲ့စည်းရမလဲဆိုတဲ့ဥပဒေအသစ်တွေကိုတော့လွှတ်တော်စီအများဆုံးတင်သွင်းသွားမယ်လို့ဆိုနေပြန်ပါတယ်အဲဒီအနောက်အာဖရိကနိုင်ငံတစ်ခုဖြစ်တဲ့ဘာကီနာဖာဆိုနိုင်ငံမှာ2022ခုနှစ်ဆက်အာဏာသိမ်းပြီးကတည်းကနိုင်ငံရေးပါတီတွေရဲ့လှုပ်ရှားမှုတွေကိုပိတ်ထားခဲ့တာဖြစ်ပြီးအခုတော့လုံးဝကိုအမြင့်ဖြတ်ဖျက်သိမ်းလိုက်တာဖြစ်ပါတယ်အဲဒီဘာကီနာဖာဆိုနိုင်ငံဟာအနောက်အာဖရိကမှာဆက်အာဏာသိမ်းမှုတွေဇက်တိုက်ဖြစ်နေတဲ့နိုင်ငံတွေတဲကတစ်ခုလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ